အနာဟာဝါယုံနာတရားကိုပြမှုပြမှုအိဋ္ဌဒုက္ခတွေနတ်တကြအောင်ပဲနားလေတယ်ထားပါတော့ပရိစ္ဆေသမုပ္ပါဒီဟူသောအကြောင်းတရားအကျိုးတရားတွေကိုနားမလည်လို့တတ္တရတိဥစ္စေရတိတခုခုညင့်နေလို့ရှိရင်အာမဲတဲ့ဝိပဿနာသာဖြစ်၍အာကြီးတဲ့ဝိပဿနာမဖြစ်နိုင်သောကြောင့်မဉ္ဇဏ်ကိုညာမရနိုင်မှတ်ထားရမယ်။ဒီဒီကျယမဘသုံးဘပြောပါမယ်။အာရမေအာရမရေသတိထားပါ။အနာဟောယုံနာတရားဖြစ်ဖြစ်အနိစ္စဒုက္ခနတ္တရရှုပြီးနေကြတယ်ဆိုတော့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ခန္ဓာငါးပါးဖြစ်ကြောင်းချုပ်ကြောင်းကိုနားမလည်တဲ့အတွက်သတ္တရာဥစ္စေရညှိနေပါလေ။သူကလည်းပရိစ္ဆေသမုပ္ပါဒ်နားမလည်တဲ့အတွက်သတ္တရာဥစ္စေရညှိနေရတဲ့နေသာဒုက္ခနာတာတွေအထုတ်ခဲ့တော့အာနေတဲ့ဝိပဿနာဖြစ်တယ်လို့မှတ်ထား။ဘာဝိပဿနာဖြစ်အာနေတဲ့ဝိပဿနာဖြစ်နေတဲ့တွင်အာကြီးတော့အာကြီးတဲ့ဝိပဿနာမဖြစ်နိုင်သောကြောင့်မဉ္ဇဏ်ပညာမရဘူးလို့ဆိုတဲ့ဥစ္စာသတ္တေသာကဝိတုနေကွာလုံတော့ပြရတယ်နဲ့ရှင်းကြပရိစ္ဆေသမုပ္ပါဒ်နားလည်းမှသတ္တရဥစ္စေတကစင်တယ်စင်မှသာတယ်အဖြစ်ရဲ့ကိုအထုတ်လို့ရှင်းပြန်အာကြီးတဲ့ဝိပဿနာဖြစ်လေသောကြောင့်မင်းညာပညာရနိုင်တယ်လို့မှတ်ရမယ်နော်ဒီတိုင်းကိုခန္ဓာထဲမှာပြိစ္ဆာသမုပ္ပါခန္ဓာဖြစ်စဉ်ကြီးကိုတော့ဖြင့်မသိပဲနဲ့အာထုတ်နေလို့ရှိရင်အနိစ္စဒုက္ခအနတ္တကိုအာထုတ်များတော့လေအာနေတဲ့ဝိပဿနာသာဖြစ်တယ်ဒီကမှောက်မှတ်ရတယ်မှန်ပါပါသဘောကျကြအာနေတဲ့ဝိပဿနာရှုနေလို့ရှိရင်ဖြင့်ကုသိုလ်တော့ရပါရဲ့မင်းညာပညာကျေးဇူးမပြုပဲကြောင့်ဆိုသောသက္ကရာဒိဋ္ဌိဥစ္စေရာဒိဋ္ဌိခံနေလို့မှတ်ရမယ်။ရှင်းကြပါဘာခံနေလို့သက္ကရာဒိဋ္ဌိနဲ့ဥစ္စေရာဒိဋ္ဌိခံပြီးဒီကလာနေရတဲ့ဖြစ်မှုပြမှုတွေကိုကြိုးစားပြီးဒီကလာနေကြညာတော့လေအာနေတဲ့ဝိပဿနာသာဖြစ်တယ်လို့ဒီမှာမှတ်ရဘူး။အာကြီးတဲ့ဝိပဿနာဖြစ်ပါရဲ့အဲ့တော့ဒီနေ့သေသေးချာချာထောက်ပြီးဒီကလာပြပါမယ်ဒကာဓမ္မတို့နော်ဒီဘုရားရဲ့ကြွားခဲ့တော်ဆန္ဒဆိုတဲ့တောထွက်တဲ့အခါလိုက်ဖို့ဒါဒကာသစ်တို့ကိုမြတ်ရှိသူကြားဘူးပါလိမ့်မယ်နော်မြင်မီမျက်နှာကလိုက်ပြီးဆွဲပြတယ်မောင်ဆန္ဒဆိုတာကြားဘူးပါလိမ့်မယ်နော်ဘုရားနဲ့လည်းဖွားခဲ့တော့တနေ့လည်းတနာရီလည်းဆိုလို့နန်းတော်လည်းဖွားကြတယ်ဆိုရင်လည်းသီလသာပါပဲလို့ထားလိုက်ပါနော်အဲဒီဝါဒီဘုရားပြန်သွားရင်ဘုရားရှင်မှရဟန်းဖြစ်နေပဲမှုထမ်းပြီးမြင်ရနေပါရဲ့နေသောကအနတ္တတွေသူကျူးစားကျူးစားရင်ကျူးစားများတော့လေမယေနိဗ္ဗာန်ဆိုတာသူမမြင်လာဘူးဆိုတော့သူကိုယ်တိုင်ဖွင့်ပြောတဲ့အသေးပဲကိုရေတရားဓမ္မတွေယနေ့ရှင်းရှင်းလင်းလင်းသိရနိုင်မယ်။ဒါကြောင့်ဒီအသေးပဲကိုခင်းပြီးဒီကရလာခြင်းသည်ဒီကသစ်တုကုမြတ်ရွှေတို့အလုအစီစဉ်လွဲမှဆိုးလို့အလုအစီစဉ်တဲ့အောင်လို့ဟောနေတယ်လို့ဒီကဓမ္မတွေမှတ်ပါ။တာပင်ညာဆိုလို့ရှိရင်ဖြင့်ဒီပြန်နေကြရင်မြန်ဒုက္ခရင်မြန်အနတ္တမြန်ပြီးတာပဲလို့ခင်ဗျားတို့မှတ်ချင်တယ်မှတ်ထားကြလိမ့်မယ်နော်မဟုတ်သေးပါဘူးတဲ့ဒိဋ္ဌိခွာပြီးမြန်မသောတရာဥစ္စေရာဒိဋ္ဌိခွာပြီးမြန်မသာဖြင့်ဒကာရမတို့မဉ္ဇဏ်ပညာရနိုင်တယ်နော်ဘာခွာပြီးမှပါသောတရာဥစ္စေရာခွာပြီးရှုမှသာဖြင့်ဘာရနိုင်လဲသက္ကရာဥစ္စေရမခွာပဲနဲ့ဒကာဓမ္မတွေအနိစ္စဒုက္ခအနတ္တတွေဖြစ်ပျက်တည်ရှုပြီးဒီကလာနေ냐တော့လေအာနေတဲ့ဝိပဿနာသာဖြစ်တယ်လို့မင်းညာဘုံညာနိဗ္ဗာန်ကိုမြင်နိုင်တဲ့သဘောလို့မရောက်ပါဘူးဆိုတာကိုလည်းယနေ့ရှင်းရှင်းလင်းလင်းမှတ်ထားရအောင်နော်
အဲ့ဒါခန္ဓာဝကသံယုတ်ပါဠိတော်သန္နာတို့မှာသန္နာကိုယ်တိုင်မရလို့သေသေးချာချာဒုက္ခများမှာဒုက္ခရောက်လို့ရှင်အနန္ဒာရှိပြေးရတယ်ဆိုတော့ဆရာလေသတ္တိသာရကရှင်အနန္ဒာကပရိစ္ဆေသမုပ္ပါကိုသေသေးချာချာပြောတော့မှဒိဋ္ဌိကကြွားတော့မှသူကိစ္စပြီးပုံကိုဒကာရမတွေယနေ့ရှင်းရှင်းလင်းလင်းနဲ့ဆိုတော့ဩတို့အလုံးစင်တဲ့အောင်ဆရာဘုန်းကြီးကဖြင့်ကယ်ယူတင်ဆောင်ဖို့နေဖို့ဆိုတာသေချာမှတ်ပါအလုံးစင်တဲ့အောင်လို့ပေးနေတယ်ဆိုတာကသဘောကျအေးဒါကြောင့်တရားဓမ္မတွေကလျာဏမိတ်္တဆိုတဲ့သူတော်ကောင်းနဲ့ပေါင်းအောင်လေဆိုတဲ့ဒီမရခြင်းအကြောင်းမှာသဗ္ဗုရိတုပသံဒေဝသောတပတ္တိအင်္ဂံသရမသောနံသောတပတ္တိအင်္ဂံယောနိတောမနတိကာရောသောတပတ္တိအင်္ဂံဓမ္မာနိဓမ္မပတိသောတပတ္တိအင်္ဂံတို့သရုကနိဗ္ဗာန်ကိုသူများမှာသောတပတ္တိမရခြင်းအကြောင်းမှာသူတော်ကောင်းနဲ့ပေါင်းပြီးဒီကလာလမ်းပြကောင်းလမ်းပြကောင်းပြနိုင်မှလမ်းကောင်းပေါ်ရောက်ပြီးဒီကလာနိဗ္ဗာန်ရောက်နိုင်တယ်ဆိုတာကိုလေဒါကသစ်သူမြေရှိရောကမောင်တို့မှတ်ရတယ်မြေ။ဒါင်္ဂါဖြင့်ဒီပြည့်အနိစ္စဒုက္ခအနတ္တရှုမှုနဲ့သောကရဥ္စေရဆိုတဲ့ဒိဋ္ဌိနှစ်ခု ခွာမှုဘုရုရှိသားရ။သောကရဥ္စေရခွာမှုဒိဋ္ဌိခွာမှုကိုခွန်ကြီးတို့ဓရမတွေရှေ့ထားရမယ်ဆိုတာမှတ်လိုက်ပါ။ဟောတော့ကျေနပ်ဒါပါဠိတော်ရှိလို့ရဲ့တင်းတင်းတခါလဲဥက္ကမောင်ပြောရရင်ဖြစ်တယ်ဆိုတာလဲမှတ်ထားရတာပေါ့နော်။ဒါရင်ဒါဖြင့်ဓမ္မကကိုယ်ဟာအလိုရှိတဲ့အလုပ်ကိုအယောက်ကြီးရောက်ခြင်းလို့အများဆုံးနည်းနဲ့ရောက်ခြင်းလို့ဥပဒနာအလုပ်ကြီးကလုံများတော့လေအလုပ်စကန်ရှင်းတော့လွဲနေလို့ရှိရင်လေအားလုံးတစ်ပွဲလုံးပဲဓမ္မတို့ကုသိုလ်ရပြီးဒီကလာလိုရကြီးအပြည့်တိုင်မရောက်ခဲနေမှာစွရင်ရနော်မစွရင်ရဘူးအဲ့တော့ကြာဒီနေ့နေရတယ်လို့ရတာနေပေးခဲ့ပါလေယနေ့ရှင်သန္နအတွက်သေသေးချာချာသူမရခြင်းအကြောင်းသူကိုယ်တိုင်တောင်းခံလို့လုံတော့ကြဲလုံတော့အောင်လို့ဥက္ကမောင်ဒီဝတ္ထုထုတ်လာပြန်တယ်ကံကြတဲ့ဓမ္မတို့ဝိတုပဲစကြပါလို့တဲ့ဓမ္မတွေနားလည်မှုရှိအောင်ဒုဇောပိကာလလည်းမှတ်ကြပါနော်ဒုဇောပိမှတ်ပိကာလဒုဇောပိကာလဒီလုံးစင်စင်ကြပါဆိုတော့ဥစ္စာသေသေးချာချာမှတ်ပါကဲဓမ္မတို့သူ့မပြောခင်ဒိဋ္ဌိကိုကျွတ်တော့အရင်ခွာကြတယ်သန္နဝတိမပြောမီဥက္ကမောင်ပါရင်ခွာရမယ်ဒိဋ္ဌိရင်ခွာကြသတ္တရာယဥစ္စေရာယယနေ့ခွာပေးမယ်နော်ရှင်သန္နမှာသတ္တရာဒိဋ္ဌိရှိနေတဲ့တွေ့ဘယ်ဘုရားပြစ္ဆာကစပြီးဥက္ကမောင်အထုတ်လိုက်တော့ဘုရားပြိဋ္ဌိဗန်စံတော်မရဘူးဘယ်တော့ကြာရင်ကြာပြတူတူပြတော့၄၅နှစ်လောက်ကြာတယ်လို့ဆိုရင်တောင်မလွဲပါဘူးသဘောကျဒါပြန်ဒါပါလွဲနေတာတော့လို့မေးတဲ့ခါကျမှတရားဓမ္မတွေတပွဲလုံးကပဲဖြည့်ထွက်ဖို့ပါပဲဒိဋ္ဌိရှိရတဲ့ဥပဒနာရှိနေလို့ရှင်းကြဘယ်လိုကြောက်မှာဒိဋ္ဌိရှိရတဲ့ဥပဒနာရှိပြီးကြလာနေတော့ဖြစ်ဖြစ်သေးတော့မြင်မရဲ့ဒိဋ္ဌိအပင်ကခံပြီးကြလာနေတဲ့အတွက်လူရကြီးပြီးတိုင်ရောက်ကြလားရှင်သာသဘောကြီးကြာလိုက်တာကြာအမရကြီးဖြစ်နေတယ်ဆိုတော့ပေါ်ကြကြာတော့ကြာတယ်ဟန်ရတော့ကြာရလားအမရပဲဖြစ်ပြီးကြလာသွားတာကဒကာဓမ္မတို့ရှင်းနောက်လွဲနေလို့လို့မဆိုသင်ဘူးလားဒိဋ္ဌိရင်ခေါ်ပြီးကာရမဝိပဿနာအားထုတ်ရမယ်လို့မှတ်လိုက်ကြဘူးဘယ်လိုမှတ်ကြမလဲဒိဋ္ဌိရင်ခေါ်ပြီးမှဝိပဿနာကျိုးစားကြပါဆိုတာဖြင့်လေးစားစွာနဲ့ပဲဒီကနေပြီးဒကာဓမ္မတွေမေတ္တာရှေ့ထားပြီးတိုက်တွန်းခြင်းကိစ္စပြောပါလေဆိုတဲ့ဥစ္စာသတိထားပါနော်ဒိဋ္ဌိခေါ်ရင်တော့လေအလိုလိုပွားသွားမှာမဟုတ်တော့ကြောင့်ခန္ဓာပရိစ္ဆေသဘောကနားလည်မှုရှိရမယ်
ဘုရားမောင်ဘာနာလဲဓဃာရမလေးဘာနာလဲရခန္ဓာပရိစ္ဆသမုပ္ပါဒ်သူတော်ခန္ဓာလားမိမိခန္ဓာလားတခါယူဘူးအဲမိမိခန္ဓာယူတဲ့မိမိခန္ဓာဤဖြစ်ခြင်းကိုသိမှသာရင်ဒါရင်ဒါဖြင့်ပရိစ္ဆသမုပ္ပါဒ်ကိုသုံးမျိုးဆက်ပြီးဒီကလာဓဃာရမလေးရှင်းပိုင်းကနေပြီးသန္ဓေမဟုတ်ပြီတို့ကွာပြီးမှတို့အထုံမယ်ဆိုတဲ့စိတ်ကလေးမွေးထားတော့ကွာနေနေဒီကိုပဲရှင်းပိုင်းကပြပါတော့မယ်ဆိုတာဥစ္စမောင်ရေးသေးချာမှတ်ပါနော်အားလုံးဓဃာရမလေးရေးကြည့်ကြည့်တော့ပြောနေတယ်ဆိုတာကိုရေးမိကြပါရေးမကြည့်လို့ရှင်ဘုရားများကြီးဘုရားသခင်ကိုရမကြီးလိုပဲပြုံးတော်မပြုံးပါဘူးရည်ကြီးတဲ့ချက်ကိုဘုရားခင်ကိုရမကြီးဖွင့်ဟဟောလာပါတယ်ဆိုတဲ့ကူကသံဃာနာရင်ကျမ်းနဲ့ပါလာပါတယ်ဆိုတဲ့ကူကဟောရည်ကြီးလို့ပါလားဆိုတာမှတ်ရမယ်နော်အဲ့တော့ဘုရားရမရိယဆွဲချက်တင်ခြင်းတင်လိုက်ပါမျိုးဘုန်းကြီးစီတရားနာရာရည်မကြည့်တဲ့နေ့တခုမှမပါဘူးလို့ပြောခြင်းပြောလိုက်မယ်ဥပမာမပြောဘူးလားပြောတော့ပြောရရင်မယ်ကို့မှာလည်းအရင်မကြည့်เสียအလုတ်ကတခုမှမရှိသေးတော့ကိုမောင်ပြောမှာပဲကိုယ်ကဘာမှမသိတာရည်ကြည့်တဲ့အလုတ်ကလည်းသိထားတာကရှိရတယ်မရှိတာအလုံးစုံမသိသေးတော့သိเสียဘူးသေးရည်ကြည့်တဲ့အလုတ်ကြီးမှတ်ပေတော့သိเสียဘူးသေးကိုရည်ကြည့်တဲ့အလုတ်ကြီးမှတ်ထားလိုက်တဲ့အခါကျတော့အတိဆုံးမှလည်းနိဗ္ဗာန်ရောက်မှာဖြစ်နေတော့အားလုံးကဓမ္မတို့အတိတရားရေးထားကြပါဆိုတော့ဘုရားတိုက်တွန်းရပြန်တယ်အတိတရားရေးထားပါဆိုတော့တိုက်တွန်းရနော်ဘယ်ရကြဟောကြတာရှိပါလားညာတပရိညာသိမှုမရှိဘဲနဲ့သီရဏပရိညာဘွားမှုကိုရနိုင်ပါမလားသီရဏပရိညာဆိုတော့ဘွားမှုဝိပဿနာရှုမှုမှမရှိဘဲနဲ့ဘာနာပရိညာဆိုတော့ကိလေသာပယ်တဲ့အလုံးမျိုးကိုထားမြောက်နိုင်ပါမလားအဲဒါတွေပြီးတော့ဘုန်းကြီးပြောတာလားပရိညာသုံးပါးနဲ့ဝေဘာဝိဘုရားဟောတာလားဆိုတာပေါ်လာရှင်းဥစွာသိမှုပရိညာလောက်ရမယ်ပြီးတော့မှပါလို့ဝါဘွားမှုလောက်ရပြီးတော့မှပါလို့ဆယ်မှုလောက်ရမယ်ဆိုတော့ဥက္ကမောင်သူ့အစဉ်ကလည်းဒီတိုင်းပါလားညာတာဘိညာတိရဏဘိညာမာနပရိညာလို့သုံးမျိုးရှိပြီးဒီကာကနေတော့ဒကာဓမ္မတွေတရားချင်းနေတာလားခမားတို့အလုတ်တက်အောင်စင်ပေးနေတာလားကဲခတ်စံဟာဘုန်းကြီးကတရားချင်းတော့ရှိသေးတယ်မဟုတ်သေးဘူးလို့အောင်းမဲ့နေနဲ့တရားချင်းတော့ရှိသေးတယ်မဟုတ်သေးဘူးလို့အောင်းမဲ့နေလွဲကြပါလိမ့်မယ်ကိုညာနဲ့အစင်တက်ပေးနေတယ်ဆိုတာတော့သိလားရှင်းဥစွာသိမှုပြီးတော့မှကျင့်မှုပယ်မှုဘယ်နှခုပါလဲတဏ္ဏဘကပါပါလေတဏ္ဏဘကသုံးဏ္ဏဘကဒါဘုရားဟောတဲ့အစီအစဉ်ဖြစ်နေတော့ဩနိဗ္ဗာန်ရောက်ခြင်းဒီအစဉ်ကြော်လို့ရကြပါမလားမရနိုင်ဘူးဆိုတော့လည်းသိကြပါလားအေးဒါကြောင့်အစီအစဉ်တိုင်းဟောပြီးဒီကရလာတဲ့အတွက်ဘုန်းကြီးဒကာဓမ္မတွေဒီဩကြားသန်းလို့မဖြစ်ပါလားအိမ်ဉဏ်ဖျက်ချေကိုပြီးပရိသေဤပြီးဒီကာလနေတော့ကုသိုလ်မဖြစ်ဘူးလားဖြစ်ပါတယ်ကရမတော့လှုပ်စင်ကလွဲကြံလွဲနေပြီမယ်မဆိုနိုင်ဘူးလားအဲဒီဆိုနိုင်ကြရတဲ့ကြောင်းတွေကရှိနေသောကြောင့်ဩတဏ္ဏဘက်ကပါတယ်တဏ္ဏဘက်ကအဲကြံ့မှုွားမှုကသုံးဏ္ဏဘက်ကအဲဒီစင်ဘက်ကွားမှာဟုတ်လားသင်္ခုံရှိတဲ့ပုဂ္ဂိုလ်ကြံ့မှုလွဲလိုက်မနော်ရမုံရွယ်လို့ရှင်ပယ်မှုကိစ္စဒီကိလေသာပယ်မှုကိစ္စဒီဥက္ကမောင်လိုရာကိစ္စပြီးပါမပြီးနိုင်ဘဲနဲ့ကိလေသာကိုမပယ်နိုင်ဘဲနဲ့ဒိဋ္ဌိကိလေသာဝိသိကိစ္စကိလေသာတွေမပယ်နိုင်ဘဲနဲ့လေဘုရူသောတာပန်ဖြစ်လိမ့်မလဲလို့မေးရင်မင်းနဲ့ပြည်ကြဘုရူမမပြတ်နိုင်ဘူးဆိုတာသေးကြကြီးသေးကြဗလားအဲဒါတွေကိုပြောရတဲ့အတွက်ဘုန်းကြီးများကဒကာဓမ္မတွေကလည်းဒီတိုင်းမှာလုတ်ပါတော့မယ်ဆိုတဲ့အသည့်လေးကိုညံထဲမှာထားတဲ့တဲ့ဝမ်းရောက်ပါလေဆိုတာကိုလည်းမှတ်ထားတာပေါ့။ဒါနဲ့ဖြင့်သတ္တရာဥစ္စေကဒိဋ္ဌိခွာကြသော၊ခွာနည်းကိုသိအောင်လုပ်ကြသော။သတ္တရာဥစ္စေကခွာတော့မှာလည်းဓမ္မလေ
တက္ကရာဥစေတာခွာတော့မယ်ဆိုတော့တပည့်တော်တို့ဘာဖြစ်နေလို့လုံးလို့ကိုမြတ်ရှင်တို့မေးကြတော့အကြောင်းပေါ်အောင်လားတပည့်တော်ရှိနေလို့လားမှတ်လို့ပြောသဘောကျလားတက္ကရာရဲ့ဥစေတာကိုဆရာဘုန်းကြီးကပရိစ္ဆေသမုပ္ပါပြပြီးခွာတော့မယ်လို့ခြေပိုင်းပြပါတော့မယ်လို့ပြောတယ်နော်ဘယ်နဲ့ရောင်ဒီလေးလေကြီးဆရာဘုန်းကြီးကစပါလိမ့်မလဲလို့မေးရင်တပွဲလုံးပဲနဲ့ဖြေကြရှိနေခုကမှပါတယ်ရှိနေလို့ရှိတယ်မရှိတယ်ခင်ဗျားတို့စဉ်းစားကြည့်ရှိတယ်မရှိတယ်ခင်ဗျားတို့ကခင်ဗျားတို့သေချာဝေဖန်ကြည့်သောတရာလေးကြီးရှိတဲ့ပုဂ္ဂိုလ်များဘိုးဘွားတွေဘွားရှိတယ်ဆိုတော့လည်းယုံကြည်တယ်ကံကံရိုးလေယုံကြည်ပါလေသစ္စာရည်ရည်ရှိတဲ့ပုဂ္ဂိုလ်များကံကံရိုးကိုငါတို့ငါရမှာပဲဆိုတာမယုံကြည်ဘူးလားကုသိုလ်ဒါနတွေလည်းသိပြုပါတယ်မေဇိမပါဏာသပါဠိမေဇိမပါဏာသတရားဆရာကကုသိုလ်လည်းပြုပါတယ်ကံကံရိုးလေယုံကြည်ပါတယ်ကံကံရိုးလေယုံကြည်ပါတယ်ဆိုလို့ယုံကြည်ပြီးကြတာနိုင်ကြတော့လေအခုနိဗ္ဗာန်ကိုသွားတော့မယ်ဆိုလို့ရှိရင် तू မချိုက်ဘူးအခုနိဗ္ဗာန်ပို့မဲ့ဆရာတော်မောင်းနဲ့တွေ့တဲ့အခါ तू မချိုက်ဘူးတရားဓမ္မတို့သတ္တရရှိတဲ့ပုဂ္ဂိုလ်ကအခုနိဗ္ဗာန်ရောက်မယ်ဆိုရင်မချိုက်ဘူးဒါဗာရိတိယခံတယ်ပဲကိုယ်ငါလက်ကားရတယ်တရားဖြစ်ကုန်ရောမယ်ငါနတ်ပြည်သွားခံစားလိုက်ဦးမယ်ဘုရားဇမားပြည်သွားခံစားလိုက်ဦးမယ်ဆိုလို့ तू နိဗ္ဗာန်မသွားခြင်းဘဝထဲမှာပုံအောင်နေတယ်ဒါဘုရုပတိရှင်ကြက်ကြက်စဉ်းစားပါဗျာဓမ္မခမည်းတော်ရှိတယ်မရှိတယ်ဒီကနေ့ကဲခတ်တာတပည့်တော်မှာသောတရာရည်ရည်ရှိနေသလားဥစေရာရည်ရည်ရှိနေသလားလို့မေးတဲ့အခါကျတော့ရှင်ကိုယ့်အကူဝန်းထဲမှာဝေဖန်ကြတာနော်ဘိုးဘွားဒီဘွားရှိတယ်ဆိုတော့သူယုံကြည်ကုသိုလ်ကောင်းမှုတွေလည်းအများကြီးပြုပါလေအကုသိုလ်ဆိုရလဲသိကြောက်ပါလေတပတ်ကြအခုကတော့မလို့ချင်ဘူးနော်ကုသိုလ်တော့သိပြုတာပဲဘုရားနဲ့တွေ့တယ်ဘုရားရဲ့ဤသားနဲ့ဗေနိဗ္ဗာန်ကယ်တင်မဲ့ပုဂ္ဂိုလ်နဲ့တွေ့တဲ့အခါကျလို့ရှင်းဖြင့်တဲ့ဘုံစဉ်ကံလေးကြိုက်တယ်ဒီလိုလာတတ်ဘယ်လိုလာတတ်ပါဒါပြန်သူဘုံလဲကိုဘုံအောင်နိဗ္ဗာန်ကိုမသွားကြဘယ်ဘုံအောင်ပါလေဘုံလဲဘုံအောင်တော့သူဗာရိတိရှိတယ်ဆိုကြကဲခင်ဗျားတို့ကိုယ်ကိုခင်ဗျားတို့ကဲခိုက်ကြတော့နာတို့ဟာဒိဋ္ဌိရှိကြလားမရှိဘူးလားဆိုတာကိုယ့်ကိုယ်ကိုကဲခိုက်ကြတော့ဘိုးနိဗ္ဗာန်မြတ်မိစัจ Java အဲပင်ငယ်လေးလွတ်ပြီးနာသူတွေကျင်းချင်းခံစားရလို့ရှိရင်တော်သေးရောဘောဆိုတဲ့အိဗယ်မျိုးလေးဟာတဏှာလေးကသန်းကြိုက်မကြိုက်ဘူးလားအဲ့တော့ဘုံဘွားကသူဘုံအောင်မြင်သေးသလားနိဗ္ဗာန်မဲ့သွားကြံကြလားမေးရင်မနေ့အဲ့ဒါကိုကိုကိုသာကဲထတ်တော့သတ္တရာလေးကြီးရှိလို့ကျမ်းလားအဲဘာဖြစ်လို့ပါဒါဖြင့်ဒီတဲ့ဒကာဓမ္မတွေကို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 ကဲခတ်မိကြတာဘယ်လိုများခတ်မိကြသတ္တရာလေးကြီးရှိနေတယ်ဥက္ကမခင်ဗျာဘာရှိလဲခင်ဗျားလည်းဘုံစင်တန်ကြိုက်တယ်ဒါဘုံစင်ကရိုက်ဦးပြည့်ဖက်တဲ့ဆိုရပါအခုယူပဲကဲခွန်ရနေအားသူပြီခွန်ရနေယူမလားလို့မေးလိုက်တဲ့ခါကျလည်းရှင်ဟုတ်ဖြည်းဖြည်းပဲဒီသားနဲ့ဒီသမီးနဲ့ဒီမီးနဲ့မှာပဲသွားတော့မယ်ဆိုတဲ့ပုဂ္ဂိုလ်များပါရှင်ညပါကြလားခင်ဗျားတို့သူတို့သူလေးပါလေတောင်းလိုက်တာကြလားပါပါအဲ့ဒါဘယ်သူကတောင်းခိုင်းတာတုံးဆိုတာကရိပ်မိဘုရားတောင်းခိုင်းသောတရာဒိဋ္ဌိဆိုတာတဏှာပါပဲနော်အဲသောတရာဒိဋ္ဌိကတောင်းခိုင်းတဲ့အခါကျလို့ရှင်အခုဘုရားပွင့်တော်မလိုက်သေးဘူးဆိုတဲ့အိဗေအခုအာထုတ်ပြီးခွန်ရဲ့အတွင်းရမယ်ဆိုတာတောင်းမှဥက္ကမောင်ရေနည်းနည်းတော့ဆိုင်းနေသေးတယ်ဘာရှိနေလို့ဒါသူပဲတော့ပုံအောင်ပုံအောင်နေပါလေဘုံဘွားလည်းပုံအောင်သောကြောင့်ဘုံဘွားပုံအောင်မြင်တဲ့သဘောကြီးဘာရှိတယ်အခါကြေးကြတဲ့ဥက္ကမောင်ကြီးတို့ကလာတယ်၊ခိုင်ကွာ။ဝေးတနေ၊သေးတနေ၊သေးတာပဲတောက်ပါတယ်။သေးအေးတာပဲကွာ။အစရှိနေ၊စိတ်ပြည့်လည်းပြည့်နေကောင်ပြောတော့။အဲ့ဒါကြတာလေ
ဖို့ဘွားလေးဘွားသူမမျောတော့ဘူးသေအေးတာပဲဆိုတော့ဒကာရမလေးဒါကဥစေရာဒိဋ္ဌိကထွက်လာတဲ့အပန်းပြန်ဘယ်သူကထွက်လာအဲသူကြတော့လေဒကာရမတော့ဘဝဒီဘဝရှိတယ်ဆိုတော့လည်းသိပါရဲ့တဲ့ခံခံရွရွလည်းယုံကြည်ပါရဲ့ကုသိုလ်တော့မပြုဘူးတဲ့အကုသိုလ်ပြုတဲ့အခါရဲတင်းတင်းပြုလို့ရှိတယ်ဘုရားနဲ့တွေ့တဲ့အခါကြလို့ရှိရင်သူ့ယူကိုစလိုင်းငန်းငန်းတော့စွန့်တတ်တယ်သတ္တရာလည်းမခက်ဘူးလေရင်းနေဒါပြန်သောတာရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်နဲ့ဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဘယ်သူကကျွတ်လွယ်သလဲဥစ္စေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကသူအရာဥစ္စေရပြင့်နေတာလို့မှတ်လိုက်သမှာနော်အဲဒါကြောင့်ဒကာဓမ္မတို့သန္တာ၌ဒီနှစ်ခုတစ်ခုရှိလိမ့်မယ်နော်အဲဒါဒီနှစ်ခုကိုဘုန်းကြီးကရှင်းပြစင်နဲ့ပယ်မပေးခဲ့တော့ဒကာဓမ္မတွေဒီဒိဋ္ဌိကကျူတာနေတဲ့ခန်းနဲ့နေမှာဝန်းနေကမကောင်းမေဘူးလားဒါဖြင့်ဘုန်းကြီးတို့ဓမ္မအရေဘာရင်ရှင်းပြရမှာပါလိမ့်မလဲဆိုတာပေါ်ကြဘာရင်ရှင်းဒါဖြင့်သံဃာမောနိုင်ပြီဒါရှင်းအောင်မင်းရှင်းပြီဟုတ်လားဒါရှင်းမှသာရင်ခင်ဗျားတို့ရှေ့ကိုဆက်ပြီးအလုပ်စကားခေါ်ရမှာပေါ့ဗျာအဲ့ဒါဒါရှင်းအောင်သစ္စာတိတိညံထဲမှာနှစ်ခုစလုံးပယ်ထုတ်ပေးမယ်ဆိုတော့အမှန်ဝန်ပါကြကောင်းသတ္တရာဒိဋ္ဌိညာဥစေရာဒိဋ္ဌိကိုခင်ဗျားတို့ဝန်ထဲမှာတစ်ခုခုရှိတယ်နော်အဲတစ်ခုခုရှိနေလို့ရှိရင်လည်းဘယ်တော့မှနိဗ္ဗာန်မရဘူးခင်ဗျားရှိပါတယ်သတ္တရာဒိဋ္ဌိဥစေရာဒိဋ္ဌိတစ်ခုခုရှိနေခဲ့တော့ဒကာဓမ္မတို့ဘယ်လိုဆုံးဖြတ်ချက်ချမလဲဒိဋ္ဌိဆိုတာမေတ္တာဖို့တာလို့တရားတော်ကလည်းမှတ်လိုက်ချမ်းပါဒိဋ္ဌိဆိုတာပါတဲ့မေတ္တာဖို့ကြပါပဲလို့ဘယ်တော့မှမရနိုင်ဘူး။ဒါကြောင့်တရားဓမ္မတို့သတ္တရာတွေရှိတယ်မညာပညာမရနိုင်ဘူး။ဥစ္စေရာတွေရှိနေရင်ဟော။အဲဒါဖြင့်တရားဓမ္မတို့ဒီဒိဋ္ဌိနှစ်ခုကဘယ်မှာကနေလို့ကနေပါလိမ့်မလဲဆိုတာမှမသိလို့ရှင်းချင်းတရားဓမ္မတွေဒီကိုချိတ်ထားတဲ့ပရိလေးကဘယ်နေရာမှာချိတ်ထားမိတယ်ဓမ္မမသိလို့ရှင်းဒီပရိယူလို့တော်ကောင်ကျိုးလဲကြံလို့တော်ကောင်စိတ်ချင်လို့တော်ကောင်ဒကာစိတ်ဖြစ်ပါရှိတဲ့နေရာမကွာရလို့ပေါ့ရှင်းမလားရှိတဲ့နေရာမကွာရလို့ရှင်ကိုရုပ်ဖြင့်နေပေါ့လို့အောင်းမရမယ်ဒါဓာဖြင့်ဒကာဓမ္မတို့ခင်ဗျားတို့ရှိတဲ့နေရာရင်ခွာပေးလို့ရှင်ဒိဋ္ဌိပြုတ်ပထမအသိနဲ့ပြုတ်ရင်သုလာသတ္တဗံဖြစ်ပါတယ်နော်အဲ့တော့ကြာဂရုစိုက်ပြီးဖတ်လိုက်သံပါဒကာဓမ္မတို့ဘုရားခင်ကိုရမေကြီးကအနာပရေကိုရံပိတ်ခွေသံဃာရောဘုဗ္ဗကောတိနတ်ပညာတိအဝိဇ္ဇာနိဝရဏံသတ္တံတဏသံယောဇနာံပန္တောတံတံသာသံဃရတံလို့သေသေချာချာပါဠိတော်ဒီမှာဟောသီတိကာလထားတဲ့အတွက်ဒကာဓမ္မတွေဘေဘဝကစလာတယ်ဆိုတာများအပြင်ဘုရားမဟောနိုင်ဘူးတဲ့နော်ဘယ်နှခါသေးခဲ့ပြီလို့ကိုမင်းတခါကမြတ်ဥစ္စာထဲမှာဝิญဉ်ပြောက်ခဲ့ရတယ်လို့ဘယ်မဲ့ကြောင့်မဟောနိုင်ကြတဲ့ဆိုတော့ဘုရားပြည့်တဲ့နေ့ကဥမာဥက္ကမောင်အကြောင်းစဟောဘုရားပရိနိဗ္ဗာန်ဆောင်ဒုက္ခသွန်နဲ့ဟောညတော့လေကုန်နိုင်စရာအကြောင်းရှိဘူးသူများကြတဲ့သိခဲ့ရတဲ့ဘောကဘာလို့များတယ်ဆိုတာသဘောကျအဲ့ဒီအသေးကြီးတွေကဓမ္မတွေဒီဒိဋ္ဌိမပြုတ်သေးရင်နောက်ဒီသေးမျိုးအစာပေါင်းအရေအတွက်မရှိအောင်လာမယ်မလာပါဘူးလားငါညာဝိညာဉ်မှမရတော့ဒကာဓမ္မတွေဒီသေးပေါင်းဘယ်လောက်လာခင်ဗျားတို့လူတယောက်အယိုးကိုဘုန်းကြီးပြောပြပါမယ်တဲ့ဘုရားတဆူတဆူကြားမှာဆိုလို့ရှိရင်ဖြင့်73ပိုင်းလောက်တက်ပါလိမ့်မယ်ဒကာဓမ္မလူတယောက်အယိုးတွေကိုပုံပုံပုံပြီးမဆွေးမမြေပဲနဲ့ပုံလို့ရှိရင်ဘယ်လောက်လောက်တက်မယ်သတ္တုံးမိုင်ဆိုတော့ဒကာဓမ္မတို့မန္တိတောင်တော့ကပ်ပြီကပ်ပါလားကပ်ပါလားအဲ့တော့ဒီကားလေးဆိုလို့ရှိရင်ဗျအယိုးဖြစ်တဲ့အယိုးရဲ့အယိုးဖြစ်တဲ့ဇရဝါဖြစ်တုံးစုထားရင်ဒါတော့ရှိမယ်တီတို့ပကြီးတို့မြော့တို့ဖြစ်တာငါမဖြစ်သေးဘူးလေအဲ့ဒါတွေကအရေးပြောသွားလို့ထဲလေရပါလားရပါပါဒါလူတယောက်ကြီးအယိုးဆိုတာတော့ရေးမိလားအဲ့ဒါခင်ဗျားတို့အယိုးတောင်နေများပုံမြင်သေးတယ်ဟုတ်ကဲ့လားစဉ်းစားကြပါဦးဘုရားဒီဘွားအောင်းရင်တော့ရုပ်ပုံမှာပဲ
ဘုဘောဒီဘောအောင်မြင်ကြရင်ဘယ်လိုလဲ။ဒါပြန်ခင်ဗျားတို့ဘုဘောဒီဘောကြိုက်နေတဲ့ပုဂ္ဂိုလ်များယုံကြည်ဘောရေးကိုဆူတောင်းနေကြတယ်နဲ့တူပဲ။ဘုဘောဒီဘောဆူတောင်းနေတဲ့ဓမ္မများပါပါလိမ့်။မသေးပဲနဲ့လည်းဘုဘောဒီဘောကူးမှာဟုတ်ကြရဲ့။အဲ့ဒါသေးသေးကယိုးတွေကထမနေပြီဘူးလား။အဲဒါကြောင့်တရားဓမ္မကိုအယူကြည့်ပွားရည်လေကိုယ့်ဟာကိုပဲကိုယ်ကမမြင်냐ဆိုတော့ဘုရားကမြင်ဆရာဘုန်းကြီးတို့ကဘုရားပြောထားလို့မြင်တော့အယူကြည့်ပွားရည်သိမ့်ရပါတော့ဘယ်လိုမြတ်တရားပါလဲအယူကြည့်ပွားရည်သိမ့်ရပါတော့အယူကြည့်ပွားရည်ဆိုတာကအသားကိုတော့ကျေလင်းတာတို့ကစားတော့ကြားလိုက်ပါတယ်ကစားတော့ပါပြီနော်အယူကြံရတဲ့ဘဝကိုဟောပါတယ်ဆိုတဲ့ကဒဂရမတို့မြတ်သက်လို့ဒီလိုရွတ်ကြံခဲ့ရတယ်ဆိုတာလည်းကောင်းနိုင်သေးရဲ့လားရှင်းကြဒါပြန်ဘုရားဆူကောင်းတဲ့ပုဂ္ဂိုလ်များဘာကြီးဘွားပါလို့ဤလိုအိဗယ်ရောက်ခင်ဗျားတို့ပါဇာတိမထည့်ကြပါနဲ့မထည့်ကြပါနဲ့ဆိုတာသတိပေးလိုက်ပါလေမသိလို့ရှင်းကထည့်ခဲ့တယ်ကုပြန်လိုက်ရပါလေဘုရားဒဂရမလည်းဥပဒနာလို့လည်းလုပ်ပါလေကျင်းချင်းမရပါရဲ့ဆိုတာကပြောင်းပြစ်ပါတော့ယောဂီဘွားရဲ့ဇတ်သိမ့်ပါတော့ယောဂီဘွားရဲ့ဇိုက်တဲ့ပုဂ္ဂိုလ်ကသတ္တရာဒိဋ္ဌိကိုမှားတယ်မှန်ပါပါယောဂီဘွားရဲ့ဇိုက်တဲ့ပုဂ္ဂိုလ်မဆိုးဝါဘူးလားမှန်ပါပါအဲ့တော့ခင်ဗျားတို့ကိုယ်အကြောင်းကိုမသိတော့ဘုရားရှင်မဟာဖြစ်စေသံဃာတော်ရေးရှိပါဖြစ်စေခင်ဗျားတို့ကနိဗ္ဗာန်မြတ်မေစကြမှာဖြင့်ဒီသာဒီသမီးဒီမီးဒီမင်းနဲ့ငှက်ပြစ်တော်တဲ့ကိန်းတဲ့ရင်ပြစ်တော်လေဒီကျောင်းသားနဲ့ရှုပ်ဣတာတွေမပြောပါနဲ့တော့အဲ့ဓာတွေကိုထဲမနေနဲ့အဲ့ဓာတွေဘာတွေပါလိမ့်မလို့ဆိုတာကိုသိပြီလားဘာပါလိမ့်အယူကြည့်ပွားမမဲ့ရှိအယူကြည့်ပွားရတော့ကွာထဲတောင်းတော်တော်ရိုင်းတဲ့ပါးစပ်မှုထဲတာပဲဆိုတဲ့အိဗယ်ကိုသဘောပါကြဒါရင်ပြင်းချင်းစင်ချင်းလေးရှိတော့ပြင်းရစင်ကြပါစို့ဆိုတာကိုလည်းတိုက်တွန်းပါတယ်နော်ဥက္ကမောင်တရားရှိနေတာလားခင်ဗျားတို့ဖြစ်စဉ်မဟုတ်တာပြောနေတာလားအဲ့ဒါဒီအပြင်ခိုင်းနေတယ်ဆိုတာသဘောကျဒါရင်ဒါဖြင့်အယောကြီးဘွားရဲ့သတ်သိဉ္ဇဉ်သတ္တရာဥစေတာဖြုတ်ကြတယ်အယောကြီးဘွားရဲ့သတ်သိဉ္ဇဉ်သတ္တရာဥစေတာမောင်ထွန်းနိုင်ဖြုတ်ကြဆိုတော့နော်သတ္တရာဥစေတာဘယ်ကလာတာတုန်းလို့မေးတဲ့အခါကျတော့မှဒဂရမတို့ပြိဿသမုပ္ပါခန္ဓာပြိဿသမုပ္ပါနာမလျာကလာတယ်သတ္တရာရေဒီယိုသေရာရေဒီယိုဝဲရလာပါလေ။ဒါဖြင့်ကိုယ်ခန္ဓာအကြောင်းမှကိုယ်မသိတဲ့ပုဂ္ဂိုလ်ဟာဖြင့်သတ္တရာဟုသေရာတခုရှိရတော့မယ်။မရှိပေဘူးလား။အဲ့တော့ဘုရားကလည်းသတ္တရာလမ်းလည်းမလိုက်နဲ့ဥသေရာလမ်းလည်းမလိုက်နဲ့အလေလားလိုက်လို့ငါဘုရားဖြစ်လာတယ်လို့ပြောဘူး။ဘုရားကဘယ်လမ်းကဘုရားဖြစ်။ခင်ဗျားတို့ကလည်းအလေလားကတော့မှသတ္တရာလမ်းလည်းမလိုက်ပါနဲ့။ဥသေရာလမ်းကိုဘယ်လမ်းလိုက်ကြ။ဒါဖြင့်ဒကာဓမ္မတို့အလေလမ်းဆိုတာသတ္တရလည်းဝန်းထဲမှာရှင်းမှာ။ဥစေရရောဘယ်လမ်းလိုက်ကြ။အလေလမ်းလိုက်ကြရမယ်လို့ကခင်ဗျားတို့ကသတ္တရလမ်းလိုက်ကြတော့အယူကြီးပွားကြီး။ဥစေရလမ်းကိုလိုက်လိုက်ပြန်တော့လေမရေကြီးပွားကြီး။ကောင်းလေ။ဘယ်ဟာဘယ်လမ်းမှာလာရင်ကျက်တဲ့လျော်ရဲလမ်းလို့ဆိုလို့ရပါမယ်။အလေလမ်းမှလျော်ရဲလမ်းဆိုတော့ဘုရားဘယ်လမ်းကဖြစ်ဘုရားကံဘယ်လမ်းကဖြစ်ဘုရားကံနာကံရံကဘယ်လမ်းကဖြစ်အဲအလေလမ်းဆိုတာကဒကာဓမ္မကမင်းမြင်ချစ်ပါလားဒီကသတ္တရာဒိဋ္ဌိဆိုတာခိုင်နေမြဲတယ်လို့ယူတယ်လားဥစ္စေရာဒိဋ္ဌိကပြည့်ရင်ပြီးတာပဲလို့ယူတယ်လားဘယ်နှမ်းရှိပါလဲသောကဘောလားမှာအခုစီအမြင်ပြအဲဒါကြောင့်ဒကာဓမ္မတို့အလေလမ်းကိုပြတော်မယ်ဆိုလို့ရှိရင်တဲ့ပရိစ္ဆေသမုပ္ပါကိုသတ္တရာဥစေတဲ့စင်တဲ့ညံလေးဝန်းတဲ့ရောက်သွားတော့မှာအလေလမ်းညံပေါ်လာမောင်ပြအေးမကြည့်ဘူးလားဒကာဓမ္မတို့သတ္တရာဥစေတဲ့စင်တဲ့ဝန်းတဲ့စင်သွားတော့မှာဝန်းတဲ့မှာစင်တော်ပြီသတ္တရာလည်းမရှိတော့ဘူးဘုရားပရိစ္ဆေသမုပ္ပါပြရည်ကြဥစေတာလည်းမရှိတော့ဘူးဘုရားဆိုတော့မှအလေလမ်းပြီးတဲ့ညံလေးဝန်းတဲ့ရောက်ရှင်းမလား
ပရိသတ်မူပါအဖြစ်ကိုလည်းသိဒကာဓမ္မအပြစ်ကိုလည်းသိတော့မှာဖြစ်ပြနှစ်ပါးလုံးသိတဲ့အခါကျတော့မှာအလေလမ်းဖြစ်တဲ့ညာလေးဥက္ကမဝန်းလေးရောက်တယ်ဒါပြန်သောတရာဟုတ်သေးတာဆရာဘုန်းကြီးကရှင်းမပေးခဲ့လို့ရှင်ဒီဒကာဓမ္မတွေကိုကျွန်းနေမနေပဲမလုတော့လုံးမှာပဲခရလေးခလုတ်တယ်နိစ္စနိစ္စလုတော့လုံးမှာပဲလုံးပဲလုံးပဲမသူသောတရာဟုတ်သေးတာဥပအောင်ဆင်းရလားမရှင်တော့ကုလုံးနေတာဒီဒုဗလဥပဒနာသာဖြစ်တယ်ဘရောဥပဒနာဖြစ်ပါရဲ့လားရှင်းကြဒါကြဖြင့်သဒ္ဒရာဟုစေတာဖြုတ်ကြပါလို့ဆိုတဲ့ဓမ္မကိုဖြုတ်လိုက်ရင်ဘယ်လမ်းရောက်မယ်ထင်ကြအလေလမ်းရောက်ဥက္ကမောနိုင်ဝတ်တာကပြောရတယ်ရှားရှည်တဲ့ဘုန်းကြီးမို့လို့အောင်းမယ်မင်းခင်ဗျားတို့ပြန်လို့ပြောတာရိတ်မိမလားရှားရှည်လို့လားခင်ဗျားတို့ပြန်လို့လားနောက်ဘယ်တော့မကြဲရနဲ့နော်။အာဘုရားတကားရင်မျိုးမျိုးပဲသိလေအောင်လို့ပြောတော့ပြောတာပဲတရားသားကိုမရောက်သေးဘူးလို့အောင်းမိန်မင်းနဲ့ဒါတရားသားပဲအလေလမ်းရောက်လို့ရှင်းပြင်သောတရာဟုသေးတဲ့ရှင်အလေလမ်းသိတဲ့ညာမရောက်ပြီဘူးလား။အဲ့ဒီညာရောက်လာတဲ့ကောသိမှုကိစ္စပြီးတာပဲကြံ့ရုံမကြံတော့လေ။ဒါကတော့ဒီအစဘတ္တဝါအစကိုဖြင့်ဘုရားရှာမှုပါဘူးဘတ္တဝါအစကိုဖြင့်ဘတ္တဝါဖြစ်ကြောင်းအစကြောင်းအဝိဇ္ဇာနဲ့တဏှာကဘလို့ရှည်ခဲ့တယ်ဆိုတာသဘောကျတော့ဖြစ်ကြောင်းကိုရှာလိုက်တဲ့အခါကျတော့ဘာလာတွေ့တော့ကဲဒါဖြင့်တို့ခမားတို့အစအဝိဇ္ဇာကဆူကြပါသေးတယ်သဘောကျအဝိဇ္ဇာဖြစ်เสียပါလားသင်္ခါရလား။ဟော။ဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကသင်္ခါရလို့လုံးပါပဲ။သင်္ခါရအလုပ်ဆိုတဲ့ပြာချမှတ်ဘူး။ဒကာရမတို့ကုသိုလ်နဲ့လုပ်။ဘုံဘဝတွေနဲ့ထူထောင်းတဲ့နိဗ္ဗာန်မပါဘူး။ကုသိုလ်ရောလုပ်တယ်နော်။ထူထောင်းတော့ဘုံဘဝတွေကိုဘုံဘဝတွေကမှလည်းတော့ဖြင့်တဏှာဆန္ဒလို့ဖြင့်လောဘဒီဘက်ကလုပ်ကြတော့ကုသိုလ်ပဲနော်။ဘုံဘဝတွေတောင်းတာကတော့ခိုင်းတာဖြင့်အဝိဇ္ဇာဒီတနာဒီဒကာဓမ္မကိုပြီးတဲ့အတိုင်းပါပဲကုသိုလ်လည်းလုပ်တယ်ဘုံဘဝလည်းဆုတောင်းတယ်ဆိုတာဘယ်နဲ့ကြောင့်တောင်းတာလဲမတော်လို့နေတဲ့အခါကျလို့ဩသေချာဘောဓမ္မမသိလို့တောင်းတယ်ဟုတ်ပါဘူးဘောကြမသိမသိလို့တောင်းပြီဆိုတော့မသိတဲ့ကဝိဇ္ဇာဟုတ်လားကုသိုလ်တွေပြုပြီးတဲ့ကလာနိဗ္ဗာန်ရနိုင်ရဲ့သာနဲ့ဒီသောဤနေတန်ရောခြင်းသောတရာရည်ကြီးတွေဆွဲနေတာနဲ့ဥပမာရေးသူ့လေးပါးတောင်းလိုက်မတောင်းလိုက်ဘူးအဲသူတို့လည်းကြံမအောင်ကိုယ်လည်းကြံမအောင်အဲရောက်ရဖို့ကမလည်းဒီသားဒီမိနဲ့မခွဲရအောင်မလာလားအဲ့ဒါဘယ်လိုကြောင့်ပါလဲမတော်တို့အရှင်းထုတ်လိုက်တဲ့ခါကြတော့မှအဝိဇ္ဇာဖြစ်เสียကြောင့်သင်္ခါရအလုပ်လုပ်ပါတယ်ဘယ်လိုပါလဲရှင်းမလားဒါကအဝိဇ္ဇာဆိုတာမသိတာသင်္ခါရကပြုလို့ပြန်အဝိဇ္ဇာကသင်္ခါရကပြုလို့ပြန်ဥဇာရင်ကျေနပ်ပလားဩဒါဖြင့်အဝိဇ္ဇာကဘာမသိတာတော့သင်္ခါရကဘာသင်္ခါရကဘယ်လိုမသိလို့သင်္ခါရလုံးပြပါလိမ့်မလို့ဆိုတော့အဝိဇ္ဇာဆိုတာဒုက္ခေအညာဏဒုက္ခမှုတွေအညာဏဆိုတော့သစ္စာလေးပါမသိလို့လုတ်ဖြစ်တာသဘောကျလားကုသိုလ်ကိုလုပ်လို့ရှင်နိဗ္ဗာန်ရောက်တဲ့ကုသိုလ်ရှိပဲတခါဓမ္မတော်လုတ်တတ်လို့ရှိရင်နော်သို့တော့ခင်ဗျားတို့ကနိဗ္ဗာန်မရောက်ခြင်းတဲ့ပုဂ္ဂိုလ်ကတဲ့ဒီသားဒီသမီးနဲ့မှအတူတူဆိုတဲ့ဥစ္စာကြီးကြွားနိုင်ဖို့မြင်သေးရလားမယုံရင်လို့ရှိရင်နောက်ကခဏနဲ့လိုက်ပြစ်ကလေးနှစ်ယောက်ကဆွဲပြစ်ဒီဥစ္စာမှန်ကြီးရဲ့ကလေးတွေကလည်းဆွဲပြီးပြင်းမဲ့ရှင်ဒီလူဟာလွတ်လွတ်ကျွတ်ကျွတ်ပြင်းနိုင်မှာဘာလို့လဲတော့ကလေးမျိုးလည်းတွဲနေရတယ်တပည့်ကြလွတ်လွတ်ကျွတ်ကျွတ်ပြင်းနိုင်မှာဘာဖြစ်လို့မပြင်းဒီမှာတော့ဒီနည်းပဲဒီတော်ဒီနည်းဒီနည်းပြင်းမြစ်ပါမှဆိုရင်ခဲရင်ပြီခဲမယ်ဘူးလားဆိုတော့ခင်ဗျားတို့ကတော့ဒါလေးမှမထဲလိုက်ရလို့ရှင်အမေငူဖို့ကြည်ပုံတော့ရပုံမရဘူးပြင်းပြီလားအတော်ဆိုးတယ်ဆိုတာပေါ်ကြ။ဒါရင်တော့ဝိမသိတာကြောင့်သင်္ခါရလို့မလုပ်ပြီ။အဲ
ဒါခင်ဗျားတို့တွေ့တွေ့အစားပါပဲ။ဟောသင်္ခါရပစ္စယဝိညာဏဆိုတော့ဟောတာလူဝိညာဉ်လည်းဖြစ်နေတယ်၊နတ်ဝိညာဉ်ရောလူခန္ဓာရောနတ်ခန္ဓာနမခန္ဓာအဲနိဗ္ဗာန်တော့မပါဘူး။ပါသေးရဲ့။မင်းတို့ကြောင့်မပါပါလိမ့်မလို့ဆိုလို့ရှိရင်တရားဓမ္မတို့မသိလို့လောက်တာတော့မသိသလိုပေါ်လာတဲ့ခန္ဓာဒီခန္ဓာဘာသစ္စာဒီလူကသစ္စာကိုဒီသင်္ခါရကခုကမလုပ်ဘူးလားဒီသင်္ခါရကခုကလုံးချင်လို့လို့ကရတာမသိတဲ့လူကကောင်းဆောင်နေလို့လားဟောမသိတဲ့လူကကောင်းဆောင်တော့လုံးပြင်းလုံးမိလို့ရလုံးတော့ဘူးရှင်းမိပြရဖြစ်သဘောကျရှင်းမိပြရဘာသစ္စာပေါ်လာနိဗ္ဗာန်သွားနိုင်တဲ့အလုပ်လုပ်လိုက်လို့ရှိရင်ဒီကုသိုလ်တွေကနိဗ္ဗာန်သွားနိုင်တာပဲသူဒီကားလို့ရှိရင်ဥပနိဒေယပစ္စယအာဇီသောအကြောင်းလေရှိတာပဲခင်ဗျားတို့ကဒီသားဒီနေဒီမြည်ဒီမြင့်နဲ့ဒီဘုံတွေကကြိုက်နေတဲ့ဒုက္ခသစ္စာဒုက္ခသစ္စာမှမသိဘူးဒီခန္ဓာကြီးပေါ်လာပေါ်လာဘူးလားကဲဒီခန္ဓာပေါ်လာတော့ဓာတိဘဝပြစ္ဆုတ်ဘဝဘဝလို့ဆိုကြပါလားယခုဘဝအစဒီခန္ဓာကဟုတ်လားယခုဘဝအစရာကောင်းပြီဒါဖြင့်တိကေနှစ်ကေအတိတ်ဘဝထားရတယ်။သဘောကျလားတိကေနှစ်ကေအတိတ်ဘဝထားရတယ်ဘောဒါဖြင့်ဒီထဲသွားလိုက်ပါတော့ခင်ဗျားတို့ဝိညာဏသက္ကနာဖသဝေဒနာတွေထုံးစံတိုင်းမသွားဘူး။အဲဝိညာဏယသက္ကနာဖသဝေဒနာသဘောကျပြီနော်။ကောင်းပြီဒီ၅ခုဝင်လာပြီ။ဒီဘက်ကသနာဥပါဒံကံ၃ခုကဟောတရားဓမ္မတွေမလာဘူး။သနာဥပါရံကံတုံးခုလာရမယ်နော်ဒါကအရင်လာလို့ပြီးတော့ဖြစ်လို့ဥက္ကမောင်ဖတ်ကျင်းချင်းပဲပြောသွားတယ်တို့တော့သစ္စာဥစေရခွာရှင်တော့ဒကာဓမ္မတို့ဒီမှာကြည့်လိုက်ကြပေါ့ဒါဝိညာဉ်မဟုတ်လားဗျာဝိညာဉ်ပြည့်နေတော့ပုဂ္ဂိုလ်သတ္တဝါပါပါရလားမပါတော့ဩဝိညာဉ်စိတ်ပဲသူများတော့သစ္စာတဖြစ်တယ်ရုပ်ပဲမဆွနိုင်ဘူးလားဘုဂဝတ္တဝါပါသေးလားဒါကတက္ကရာရည်ကြီးဖြုတ်လိုက်ရှင်းမလားဘုဂဝတ္တဝါမပါဘူးလို့သိတဲ့ကောကသင်္ခါရကလှုပ်လိုက်တဲ့ကဘုဂဝတ္တဝါလှုပ်ကြလားတဲ့ခန္ဓာလှုပ်တာခန္ဓာဆိုတော့နာယုတ်ပေါ့ဗျာရှင်းပြီနော်အဲ့တော့ဒီကစဉ်းစားလိုက်တဲ့ခါကျတော့ဩဘုရူဖန်ရင်းတာတော့မဘုရူဖန်ရင်းတာမှမဟုတ်ဘူးဒီခန္ဓာပေါ်လာတာသဘောကျသင်္ခါရပစ္စယရောက်ဝိညာဏပေါ်လာပဲဆိုတာသဘောကျကြဒါစူးစူးဆိုင်ဆိုင်လည်းမှတ်ပါစူးစူးဆိုင်ဆိုင်လည်းနာပါတယ်ဥစ္စာသစ္စာဥစ္စာဖြိုးရမယ်ဆိုတော့မတ္တဘုရားကဖြိုးရတော့မယ်ဆိုတော့ဥက္ကမောင်သံမင်းညာပြောလို့မရဘူးနော်သံမင်းညာပြောလို့ကိုမရွှေရပါမလားဒါရင်ဒါဖြင့်ဒီဝိညာဉ်ဖြစ်လာတာလေသင်္ခါရကြောင့်ပါဖြစ်တယ်ကဲဒါကဝိညာဉ်ရှုပ်သွားတဲ့အခါကျလို့ရှိရင်နာယုံမလားဘူးဒါပြန်ဝိညာဉ်လေးကရှင်းလားမဖြစ်ဘူးလားသင်္ခါရကြောင့်ဖြစ်ကောင်းဖြစ်ဘူးနောက်သူဒီကားလို့ဆိုရင်နာယုတ်ကျေစုပြုတော့မှဆိုတော့သူမချုပ်ပြီဘူးလားချုပ်တယ်လို့ထားလိုက်ပါအောင်တော့ထားလိုက်ပါအောင်တော့အဲ့တော့သူကဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်တရားဆိုရင်ဘယ်နဲ့လဲဒါပြန်သူကခိုင်နေမြဲတဲ့တရားလားခိုင်နေမြဲတဲ့တရားမဟုတ်ဘူးဆိုတော့လေခင်ဗျားတို့ညာနဲ့မှမသိသေးဘူးလားဒီကနေ့ညာနဲ့နားထောင်တာပေါ့ဒီကညာနဲ့နားထောင်တော့ခိုင်မြဲတဲ့တရားလည်းမဟုတ်ဘူးဆိုနိုင်ရဝိညာဉ်ဖြစ်ပင်ဖြစ်သွားတာပဲဖြစ်တဲ့တရားလည်းဟုတ်ပါရဲ့လားချုပ်တဲ့တရားကိုဝိညာဉ်ဆိုတော့ဘုဒ္ဓဝိညာဉ်လည်းဒီတိုင်းပြိတိဝိညာဉ်လည်းဒီတိုင်းဖြစ်လဲဖြစ်တယ်ချုပ်လဲချုပ်တယ်လို့မသိဘူးလားဩဒါဖြင့်ဖြစ်လဲဖြစ်တယ်လို့ဆိုသဖြင့်တရားဓမ္မတို့ဖြစ်လဲဖြစ်တယ်ဆိုတာသိသဖြင့်စောစောစီစီမှတ်ထားကြပါတဲ့ဥစ္စေရာဒိဋ္ဌိရှင်တော်ပြီဖြစ်ပြီးပြက်ကောင်းပြက်ဘူးလားဖြစ်ပြီးပြက်သွားတယ်ဆိုတော့ကခိုင်မြဲတဲ့သဘောသတ္တရာသဘောရှိသေးရဲ့ဒါဖြင့်တူတူလေးမှတ်ထားကြအဖြစ်မြင်ရင်ဥစ္စေရာရှင်သည်သဘောကျအပြက်မြင်ရင်အဖြစ်မြင်ရင်အပြက်မြင်ရင်ပြန်ပြောပြန်ပြောဒါအရေးကြီးတယ်အပြက်မြင်ရင်အပြက်မြင်ရင်အဲ့ဒါ
မယုတ်ပါဠိတော်ကြီးများမှလည်းဒီတိုင်းပဲလာတယ်ဆိုတော့မှတ်ထားလိုက်တော့ဩော်ဒါဖြင့်ဝิญဉဏ်ပြီးတော့နာယုတ်ကလေးနာယုတ်ကလေးဖြစ်မှုကိုမြင်ပြန်တော့တယ်ဃာရမတို့ဘယ်နဲ့ဆိုမလဲဖြစ်မှုမြင်လိုက်ကြအဲဖြစ်မှုမြင်လိုက်တဲ့အခါကျတော့ဟိုးတဲ့ပြတ်သွားတာမဟုတ်ဘူးတဲ့ဒီကအကြောင်းကြောင့်သူဖြစ်ပေါ်လာတော့ဖြစ်မှုကိုမမြင်ကြဘူးလားအကြောင်းဖြစ်လို့အကျိုးမဖြစ်ဘူးလားအဲ့ဒီဖြစ်မှုမြင်တဲ့ကအဲကြောင်းရှိပြီကာလပတ်လုံးအကျိုးဖြစ်နေမှာပဲလို့မသိဘူးလားဒီလိုသိတော့ဗေဒိဋ္ဌိရှင်သွားအဲဥစ္စေရရှင်ကပြင်ပြီးတာပဲဆိုတော့ဟုတ်ကြလားဥစ္စေရရှင်မောကျင်နာပါလားကောင်းပြီဒါဖြင့်ဒီကြောင်းလေးကဒကာရမတို့သိတဲ့အချိန်မှာပြီးတော့ချုပ်သွားဘူးလားခိုင်မြဲလားမမြဲတာမြင်ဖြင့်ဘာရှင်သွားခိုင်မြဲတဲ့ရှင်နဲ့သစ္စာမရှင်ဘူးလားဒါကြောင့်ဒကာရမတို့ပြေးပြေးရှားရှားဒီတလုံးကိုဖတ်ကြကြပါဖြင့်မြင်ရင်အပြည့်မြင်ရင်သတ္တရာရိတိရှင်တယ်ဆိုတော့ဂိုင်းရှင်းပါတော့မဒကာရမတို့ရှင်းတာဖတ်ပါပြည့်ရှားဝေနာလေးနှလုံးကိုပဲရှင်းပြလိုက်ရင်ဒကာရမတို့သိလောက်ပါတယ်နော်ဖတ်ပါပြည့်ရှားဝေနာသိပြီနော်ဖတ်ပါပြည့်ရှားဒါခင်ဗျားတို့သာနာကျွတ်တို့ခင်ဗျားတို့ဟောတွေ့တယ်နေကိုင်းလိုက်တယ်ဆိုတာကဖတ်တာနုညံ့လိုက်တာကောင်းလိုက်တာဆိုတာကဝေဒနာတော့သူကြောင်းနဲ့သူကြိုးတော့မလာဘူးလားဒါဖြင့်ဖတ်တာပြည့်ပြာဒါဖြင့်ဖတ်တာလျော်တာဒါဖြင့်ဖတ်တာဖြစ်ရင်ဒကာရမတို့စဉ်းစားကြည့်ဝေဒနာဖြစ်ရပါဘူးဖတ်တာပြည့်ပြာဒီလိုသိသွားတော့ဖတ်တာဖြစ်လို့ဝေဒနာဖြစ်တာပဲလို့သိသဖြင့်ဗေဒိဋ္ဌိရှင်သွားသဘောကျခင်နော်ဒါကြောင့်ဖတ်တာချုပ်လို့ဝေဒနာကောဗာဒိဋ္ဌိရှင်သွားခိုင်မြဲတာရှိသေးရဲ့ဒါလေးနှလုံးမှုဖြင့်ဒကာရမတို့မိုက်ဆိုင်ဖွေဆိုင်ဟောရမယ်တရားလေးဖြစ်နေတဲ့အတွက်ခင်ဗျားတို့အတွက်မုံညင်မုံပေသွားဒါတော့သိအောင်ဟောရတယ်ဒါမှမသိရင်ကိုယ်ကရှိဖို့ဝိပဿနာရှိလို့လေအလကားပါသဘောကျဒါလေးမှမသိရင်ဖြင့်ဒုက္ခဝိပဿနာသာဖြစ်တယ်ဝါအားနဲ့တဲ့ဝိပဿနာသာဖြစ်တယ်မောင်ခမ်းလိုက်အာကြီးတဲ့ဝိပဿနာအာကြီးတဲ့ဝိပဿနာဆိုတော့မဉ္ဇဏ်ပုံဉ္ဇဏ်ခြေရုပ်ပြုမဲ့ဝိပဿနာဖြစ်နိုင်မှုလို့တရားဆရာသေးချာပွင့်နေတဲ့အတွက်တရားဓမ္မတို့ဖတ်တာတော့ပြည့်စရာဩဖတ်တာဖြစ်လို့ပါတယ်တော်ဒီလိုသိသွားတော့ဝေဒနာလေးပေါ်တိုင်းပေါ်တိုင်းဒကာဓမ္မတွေကဩဒီဝေဒနာလေးကအလိုလိုဖြစ်တာမဟုတ်ပါဘူးတွေးကြည့်လို့ဖြစ်တာပါပဲမစိုးနိုင်ဘူးလားမတွေ့သေးပဲနဲ့မိနာလက်ကလေးနဲ့သွားပြီးမချိပဲနဲ့တော့ပူတယ်ဆိုတော့ဩမခံနိုင်အောင်ဒုက္ခဝေဒနာတော့ပေါ်နိုင်မှာမိနဲ့ချိတာကဖတ်တာသဘောကျဒီလက်ထဲပေါ်တာကမခံနိုင်အောင်ဖြစ်လာတာမရှိဘဲနဲ့ဝေဒနာပေါ်ပါဒီမှာဝေဒနာပေါ်တယ်ဆိုတော့သဘောကျဒါဖြင့်ဒီမိချုပ်သွားတဲ့အခါကျတော့ဝေဒနာဖြည့်တဲ့ဖတ်တာချုပ်သွားတော့ဝေဒနာရောဒါကြောင့်လက်နောက်ဆုပ်လိုက်တဲ့အခါကျတော့မိနဲ့မဖြည့်ဘူးဖတ်တာကရှိသေးတယ်ဒီနောက်ကျမှပဲအထူးကူနေသေးတယ်ကောင်အေးကြောင့်သွားတယ်အဲ့ဒါဖြင့်ဖတ်တာချုပ်လို့ဝေဒနာပဲနဲ့ဖြစ်ဒါဖြင့်ဟုတ်တာဖြစ်ဝေဒနာဖြစ်တယ်ဆိုတာသိတဲ့ဖြင့်ဒကာဓမ္မတို့ဗေဒိဋ္ဌိရှင်တို့ရှင်းမလားဟုတ်တာချုပ်ရင်ဝေဒနာချုပ်တယ်အထီးချုပ်သွားလို့ရှင်အနာချုပ်တာပဲရှင်းမလားဟုတ်တာချုပ်ရင်အဲ့လိုသိတဲ့အခါကျတော့ဗေဒိဋ္ဌိရှင်အဲချုပ်တာမြင်တော့သစ္စာတွေဥစ္စေကချုပ်တာမြင်တဲ့ကဒကာဓမ္မတို့ခိုင်မြဲတာရှိသေးရဲ့သတ္တရာရီတွေမရှင်းဘူးလားရှင်းတာအကြောင်းဖြစ်လို့အကျိုးဖြစ်တယ်သိသဖြင့်ဘာဒိဋ္ဌိရှင်းသွားလဲ။ဟောမပြတ်ပါလားဆိုတာပေါ်လဲ။ပြတ်သေးရဲ့။သိချာရှင်းကြ။ဒကာဓမ္မတို့ပေါ်ကလား။ဒါဖြင့်ဝေဒနာဖြစ်เสียတဏှာလေးတစ်လုံးကိုခင်ဗျားတို့ရှင်းမရှင်းကြည့်အောင်။ဝေဒနာဖြစ်လို့ဘာဖြစ်လဲ။ဝေဒနာဖြစ်လို့သွားလို့ကောင်းလို့ဝဲခြင်းဒကာရမကသွားလို့ကောင်းတာကဝေဒနာဝေဒနာကသွားလို့ကောင်းတာကအင်းဝေဒနာကသွားလို့ကောင်းလို့ဝေဒနာတဲ့ပုဂ္ဂိုလ်တော့ရှားပါလိမ့်မယ်
မရှိလို့အောင်းရင်းနေတာတော့ရှိတယ်ရှိရမယ်ဥက္ကမောဒါလို့ကောင်းတာကြတော့ဒါပဲသွားလို့ကောင်းတာကဝေဒနာကအချိန်ကြာဆိုင်နေတာသမန်ဝယ်လက်ဆံကြလို့ချင်းနှက်ပြင်းရင်ချက်ဝင်ဟိလို့ပြောကြတဲ့ကောကဒီတရားဝယ်ဝင်ဟိလို့ပြောကြတဲ့ကောဖတ်တာဖြစ်ပြာဝေဒနာဝေဒနာဖြစ်ပြာဒါဖြင့်ကောင်းတဲ့ဝေဒနာလာလို့ချင်းနောက်ကပါလိုက်တာကဲသာရကဒကာဓမ္မတွေနေရာပေါ်မှာဖြစ်ဖြစ်ကိုယ်ပေါ်မှာဖြစ်ဖြစ်မကောင်းလိုက်တာဆိုရဲဒုက္ခသောကာဝဉ္ဉင်းမလာခြင်းဒေဒီဒုက္ခဝဉ္ဉင်းကမလာဘူးလားအဲ့ဒီကျတော့မဝင်နဲ့တော့ကွာမလာဘူးလားဒါတော့မကောင်းတော့ပါလေမဝင်နဲ့တော့ကွာဆိုတော့ဖတ်တာဖြစ်เสียပါဘူးမဝင်နဲ့တော့ကွာပေါ့ရင်းမိပလားဖတ်တာဖြစ်เสียမဝင်နဲ့တော့ကွာဆိုတော့ကဒီဒေါသတွေဖြစ်ဒေါသကဝေဒနာပေါ်လာရှင်းမလားဘာဝေနာပေါ်ပါလဲဘာလို့ဖတ်တာပြည့်ကြဝေနာပဲခင်ဗျားတို့ကကောင်းတာလေးတစ်ခုသာဥက္ကမောင်တို့ကပြုံးနေတာမကောင်းတာကြတော့မင်းကိုကမဟာမဘူးဆိုတာမလာဘူးလားဒါကြီးမှဝေချက်ရတော့ကွာငါအားမရဲ့ကွာလို့မလာဘူးလားအဲ့တော့ဖတ်တာပြည့်ကြဘာဝေနာပါလဲဒေါသကဝေနာမလာဘူးလားသဘောကျဥမာကျန်းတဲ့ကြီးကိုဥက္ကမောကိုင်ကြည့်တယ်ဥက္ကမောကိုဆိုပြီးဒီကလာဝယ်ခဲ့တယ်မနေ့ကဆိုချက်ပါဆိုသိနေပြန်ဒါပြန်ဒီလိုဝယ်တဲ့အခါကျလို့ရှင်တယ်ဥက္ကမောစမ်းကြည့်လိုက်တော့မတွေ့ဘူးလားခိုက်ကြမ်းညာမတွေ့ဝယ်ကြဥက္ကမောမင်းမို့ဝယ်လို့ဆိုမှာမင်းမို့ဝယ်မယ်ဆိုတော့သူ့ပေါ်အလိုကျတယ်လားအလိုမကျဘူးဒါရင်ဖတ်ပါပြည့်ချာဘောင်းလာလာဝေဒနာဆိုတော့ပေါ်တာကြီးရင်မိဗလားဒါဖြင့်ဖတ်တာဖြစ်လို့ဖြစ်တယ်လို့ဒီလိုသိရင်ဘယ်ဒိဋ္ဌိရှင်လဲဖတ်တာချုပ်သွားတော့ဖတ်တာချုပ်သွားတော့ဂိုင်တဲ့ဂိုင်တာလေးလည်းဥက္ကမောမဂိုင်တော့ပါဘူးကြမ်းမထော်မှန်းလည်းမသိတော့ပါဘူးဆိုတော့စိတ်ကပြေမသွားဘူးပြေသွားတာထောက်လိုက်လို့ရှင်ဖတ်တာချုပ်လို့ဘာချုပ်သွားအဝေဒနာချုပ်သွားတော့နောက်ကမမရင်းနေတော့ကွာလေချိုသွေးသွားပြီအဲ့ဒီကျတော့မသွေးရဘူးလားအဲ့ဒါဝေဒနာထုတ်တဲ့အံမထွက်လာဘူးလားနောက်ဒီလိုမှားကြည့်နေလေသဘောပါဒါပြင်ဓရမတို့ဘာသာပြေဝေဒနာဖြစ်တယ်လို့သိရင်ဘယ်ဒိဋ္ဌိရှင်လဲဟုတ်သားပဲအကြောင်းကျူးပြက်ကြလားပြက်ကြလားဘာသာပြေရှင်ဝေဒနာဆိုအကြောင်းကျူးဆက်နေတာကိုသိလိုက်တဲ့ဖြင့်ဥစ္စေတာဒိဋ္ဌိမရှင်သေးဘူးလားဥစ္စေတာဒိဋ္ဌိကအကြောင်းပြက်ရင်ဒါကြလေအကြောင်းကျိုးဘာမှမရှိပြတ်တာကြီးပဲလို့ယူတာကဗာရိထိတယ်အခုတော့ဘာသာပြေရင်ဝေဒနာကဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာသူဝေဒနာကောင်းမျိုးလာမယ်ဆိုတာသိကြဗလားသိပါဘူးဒါဘာသာပြေစရာဘာသာမရှိလို့ရှင်ဝေဒနာရှိပါအဲဒါဘာသာဖြစ်လို့ဝေဒနာဖြစ်တာပဲလို့ခန္ဓာကိုယ်ထဲမှာသိတိုင်းသိတိုင်းဗေရိထိရှင်တယ်ဒါသိအောင်ဟောတာတော့ရှုတော့ဖြစ်ဖြစ်ရှုမှာပဲအာဒီတရားလေးကဘယ်နဲ့ကြောင့်ဖြစ်ပါလိမ့်မလို့ဆိုတဲ့ဘယ်နဲ့ကြောင့်ဆိုတဲ့စကားကိုပယ်ချနေတာဘယ်နဲ့ကြောင့်မှမဟုတ်ဘူးဖတ်တာဖြစ်လို့ဝေဒနာဖြစ်ရှင်းမလားဖတ်တာချုပ်ရင်ဝေဒနာချုပ်တယ်ဆိုတော့ဗေဒိဋ္ဌိကျန်သွားတာဒါဖြင့်ခမည်းတော်ကိုရှုခိုင်းတဲ့ဖြစ်ပြစ်ဆိုတာနခုဒိဋ္ဌိကိုအစင်ခိုင်းတာအပြည့်နဲ့မြောင်ကြီးအပြည့်ရယ်ဗေဒိဋ္ဌိအစင်ခိုင်းတာသတ္တရဟုတ်စေကအရှင်ကံအရှင်ခိုင်းတာပါပဲ။ဒါဖြင့်ခမည်းတော်မှာဖြစ်ပြတ်မှတပါဒိဋ္ဌိကွာနီနေပြီးရှိသေးရဲ့။အဖြစ်မြင်ပဲဒိဋ္ဌိရှင်တော်အပြည့်မြင်ပေါ်လာ။ဒါဖြင့်ခန္ဓာကိုယ်ထဲမှာဘာသာရင်ရှိပါလိမ့်။အပြည့်နဲ့အပြည့်တိုင်ရှိတယ်ဆိုတာခမည်းတော်သိပြီးဒီကလာခန္ဓာကိုယ်ထဲမှာဘာမှမရှိဘူး။ဖြစ်ပြီးပြတ်တဲ့ဓမ္မတွေသာကိုယ်ရှိတယ်လို့သိတယ်ကိုကအဲဒကာဓမ္မတော်ဖြစ်မြင်တော့ကလည်းသတ္တရဥစ္စေရရှင်ခဲ့ပါတယ်အပြည့်မြင်တော့ခိုင်နေရတဲ့ရှင်နဲ့သတ္တရကိုဒါဖြင့်ဖြစ်ပြည့်မြင်တဲ့ပုဂ္ဂိုလ်များသည့်ဒကာဓမ္မတို့အကြောင်းနဲ့ကသိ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 တဲ့တွေသတ္တရဥစ္စေရမရှင်းသေးဘူးလားဒါဖြင့်ရှင်ပြီးမှရှုရင်အာရှိတဲ့ဥပဒနာဖြစ်မယ်ဒီလိုမရှင်းမှန်းနဲ့ရှုခဲ့တော့
အားနည်းတဲ့ဥပဒနာဖြစ်လို့ရှိရင်ကုသိုလ်ရရင်မမညာပညာမရနိုင်ဘူး။ပေါ်ကြလား။ဆိုင်တာဖြင့်ဓရမရဇာနာမှာဖြစ်ပျက်ကိုဖြင့်ဘယ်တရားလေးလာလာအကြောင်းဖြစ်လို့အကျိုးဖြစ်တယ်မမိကြ။အကြောင်းချုပ်လို့အကြောင်းဖြစ်လို့အကြောင်းဖြစ်လို့အကျိုးဖြစ်တယ်လို့သိရင်ဘယ်ဒီဒီရှင်တော့အကြောင်းချုပ်လို့အကျိုးချုပ်တယ်လို့စင်သိရင်ဒါရင်ခင်ဗျားတို့ကလည်းရှူတိုင်းရှူတယ်ဩဖြစ်တာပြက်တာဩဖြစ်ပြီပြက်ပြီမှာပဲသူ့အကြောင်းဖြစ်တော့သူဖြစ်ပြီမှာပဲသူ့အကြောင်းချုပ်တော့သူချုပ်ပြီမှာပဲလို့ဆိုတော့ခင်ဗျားတို့သံတရားနဲ့ရှုနေတာလားရဲစင်းနဲ့ရှုတာရဲစင်းနဲ့ရှုရင်ဒိဋ္ဌိကခုစင်ပြီလို့မှတ်လိုက်ရဲစင်းနဲ့ရှုရင်ဒိဋ္ဌိကခုစင်ပြီဆိုတာသိကြပါလားအဲ့တော့ကြောင့်ဘုန်းကြီးတရားဓမ္မတွေဒီဖြင့်ဖြစ်တဲ့လို့ဖြစ်တယ်ပြက်တဲ့လို့ပြက်တယ်ဆိုတော့ဒီလိုပိုင်ပိုင်နိုင်နိုင်ပြီလို့ရှိရင်ဥက္ကမမပူနဲ့တော့ဘလောဥပဒနာဖြစ်ပြီဘလောဥပဒနာဆိုတာအမှန်အားကောင်းတဲ့ဥပဒနာလို့မှတ်လိုက်ရအောင်မဲညာဘုံညာကိုမရရအောင်ကျေယူပြုမဲ့ဥပဒနာလို့မှတ်လိုက်ကြပါသိမလားဒါပြန်သောကရာဥစေရာဒီပရိစ္ဆေသောဥပဒအကြောင်းကျိုးမဆက်တတ်လို့ရှိရင်ဖြင့်ဒကာဓမ္မအကြောင်းကျိုးဖြစ်ပုံဖြစ်ပုံနဲ့ပြက်ပုံကိုနားမလဲဖြစ်ပုံချုပ်ပုံနားမလဲသက္ကရာဟုတ်စေတာရှင်းမှာရှင်းမင်းတော့ပရိစ္ဆေသောဘာအကြောင်းဖြစ်ပုံအကြောင်းဖြစ်လို့အကျိုးဖြစ်တယ်အကျိုးအကြောင်းဆုံးလို့အကျိုးချုပ်တယ်လို့သိလို့ရှိရင်ဖြင့်ဒိဋ္ဌိနှပါးလုံးမရှင်းသေးဘူးလားအဲ့တော့ပရိစ္ဆေသောဘာဆိုတာတခြားလားခင်ဗျားတို့ခန္ဓာကိုယ်ရဲ့ဖြစ်တဲ့တရားဆိုတာလားအဲခန္ဓာကိုယ်ရဲ့ဖြစ်တဲ့တရားမှာဝေဒနာဖြစ်เสียတဏှာလေးတဏှာလေးကဘယ်ကလာပါလဲဝေဒနာဖြစ်လို့ဝေဒနာချုပ်လို့ဒီလိုသိထားမှာဩတဏှာလေးကဒုသနာပေါ်လိုက်ချုပ်လိုက်ပေါ်လိုက်ချုပ်လိုက်ဩပေါ်လိုက်ချုပ်လိုက်ဖြစ်ပေမှာပဲဝေဒနာဖြစ်တော့လဲသူကဖြစ်တကူဝေဒနာချုပ်တော့လဲသူကချုပ်တကူဆိုတော့ဘယ်ဖြစ်ချုပ်မဆိုတော့အကြောင်းကျိုးနဲ့ကွာမသိဘူးလားသူကဲလို့သိတော့ဒိဋ္ဌိဝေဒနာစင်ပါလိမ့်သက္ကရာလည်းစင်နေဟုတ်စေတာရောစင်ပြီးမှဖြစ်ပြအားထုတ်လို့ရှင်မဉဏ်ဘုံညာမရမရှိဘူးတဲ့သဘောကျလားကောင်းပြီဒါဖြင့်တရားဓမ္မတို့ဝိတုထုတ်တော့မယ်တဲ့ဝိတုထုတ်တော့မယ်လို့ဘုရားရှင်တို့မှတ်ရမယ်နော်ခန္ဓာဝကတန်ဥပါလိခန္ဓာဝကတန်ဥပါလိတော့မာဝိပါရိသောတိပင်မှာရှင်သန္ဒာရှိပါတယ်တော့ဘုရားလည်းပြိဋိဘံသံပါတော့ရှင်သန္ဒာကြံပြီးဒီကရာမြည်တော့သောတိပင်မှာပဲသူကရင်သုံးနေတယ်အဲဒီမှာသံဃာရိယသူ့ကိုသဘိမောက်ပြီးဒီကရာသံဃာရိယသူ့ကိုမပြောကြစရာမဆူကြစရာဆိုပြီးဒီကရာဘုရားကသူ့ကြံပေးထားတဲ့တွေ့သူကရမ်းနေလိုက်ပြီးဒီကရာဥက္ကမောင်အရှင်ဘုရားတို့ဒီလိုကိုသုံးမပါအောင်ကမြစ်ပါအောင်တရားပေးကြပါအောင်ဒီလိုက်ပြီးဒီကလာသူเจ้าပဲပြီးဒီကလာသံဃာကြီးတွေစီသွားပြီးတောင်းပန်နေကြတယ်เนาะဒီလိုကိုကမြစ်ပါအောင်သုံးမပါအောင်တရားပေးကြပါအောင်တရားရှိပြရစီဒကာရမတွေရေးပြီသူเจ้าနဲ့သံဃာနဲ့ပြေးပြီးဒီကလာသံဃာကြီးတွေစီတဲ့စီသွားတတိယကမြစ်ပါအောင်သုံးမပါအောင်တရားပေးကြပါအောင်တရားစီကောင်းပြီးနေမှာလေဆိုတဲ့အကြောင်းနဲ့သူလျှောက်ပြီးကျောင်းတွေလျှောက်ပြီးသွားတဲ့အခါကျတော့ဘုရားနေကဟေးသံဃာတရားဟောကြရုပ်အနိစ္စဝေဒနာအနိစ္စသင်ညာအနိစ္စသင်္ခါရအနိစ္စဝိညာဉ်အနိစ္စသဗ္ဗေသင်္ခါရအနိစ္စသဗ္ဗေဓမ္မအနတ္တကွာဒါရှိုံပါပဲဟောတဲ့တရားမှန်တယ်တရားရုပ်တရားဘယ်နဲ့ဟောဝေဒနာတရားဘယ်နဲ့ဟောပါလဲကဲသိညပါဆိုဝိညာဉ်တရားဘယ်နဲ့ဟောလဲအနိစ္စလို့ပြောတယ်ကြက်ကွာနောက်ဆုံးရင်ဏိကုံးချုပ်လိုက်မယ်လေဥက္ကမသဗ္ဗေသင်္ခါရအနိစ္စပဲကွာလေသဗ္ဗေဓမ္မာအနတ္တပဲကွာဒီလိုခေါ်လိုက်ဦးသူကလည်းဘဝင်ကခမ်းမြင်နေရဲ့ဥက္ကမောင်ရဒါကြည့်ဘဝင်ကမြင်နေနော်ဒီတရားမျိုးအဆုံးနေတယ်ကြာပြီတဲ့အမလေးကြောက်ရွံ့ကြီးပါလားဒဂရမရေဒီတရားမျိုးအားထုတ်နေတာကြာပါပြီတဲ့ဒီနိစ္စဒုက္ခအနတ္တတွေအားထုတ်နေတာသူကြာပါပြီတဲ့ဒဂရမတို့သူကလည်းတောင်းနေတယ်ဟောတဲ့တရားကျတော့ဒါအားထုတ်နေတာကြာပါပြီတဲ့တောင်းနေရလား
ဒီတရားသူအားလုံးနေတာကြာပါပြီတဲ့အနိစ္စရေနတ္တရေဒီကိုယ်တော်တွေဟောတဲ့တရားမျိုးတော့သူအားလုံးနေတာကြာပါပြီတဲ့ကြာရင်ကြာရင်အားတော်လေတဲ့သဗ္ဗကံကသမထောအလုံးစုံသင်္ခါရတရားချုပ်ငြိမ်းတဲ့ဥပရိဒီခန္ဓာ၅ပါးပျောက်သွားတဲ့သဏ္ဍာန်ချုပ်တဲ့နိဗ္ဗာန်တစ်ခါမှမမြင်ဘူးတဲ့ဒီအနိစ္စဒုက္ခနတ္တလည်းရှိပါလေတစ်ခါမှမမြင်ဘူးပါဘူးဒါကြောင့်ဒီတရားမျိုးကိုတော့သူရှုပါတယ်တဲ့ရှုပေမဲ့တဲ့သင်ဒီခွင့်ရပြောတဲ့ဇာသင်္ခါရတရားတွေပေါ့ဗျာအဲ့ဒီသင်္ခါရတရားတွေလုံးဝချုပ်သွားတဲ့နိဗ္ဗာန်မတွေ့ဘူးတဲ့ရေးမိကြပါလားသင်္ခါရတရားတွေချုပ်တဲ့နိဗ္ဗာန်ခန္ဓာချုပ်တဲ့နိဗ္ဗာန်ကနာချုပ်တဲ့နိဗ္ဗာန်မတွေ့ဘူးတဲ့သူအနိစ္စဒုက္ခအနတ္တမရှုဘူးလဲရှုတာရှိရသားနဲ့ तू မတွေ့ဘူးတဲ့အဲ့တော့ဒီတရားမျိုးတော့ तू ဝင်းနဲ့မှာပေါ်လုံးလို့မတက်နိုင်ဘူးနိဗ္ဗာန်မှာမမြင်တဲ့တရား तू ဒီလို့ကိုလာတာ तू ကမောင်ရေးနေပြီလားဒကာဓမ္မတွေကသဘောကျဒါပြန် तू အနိစ္စဒုက္ခအနတ္တမလုံးလို့လားလုံးရဲ့နဲ့မနိဗ္ဗာန်မမြင်တာလားဒါကြောင့် तू ဘဝမြင်တယ်အရှင်ဘုရားတို့တရားဟောကြပါဦးဒီလိုဆုံးမကြပါဘူးဆိုတော့ဟောလိုက်တော့အနိစ္စနဲ့အနတ္တတွေဟောကြတာပဲနော်ဟောတော့သူစိတ်တယ်ဘယ်နဲ့ပြန်။အိုဒီတရားတွေလောက်ကြည့်ပါတယ်တဲ့လောက်ကြည့်မယ်သင်္ခါရတရားတွေသဗ္ဗသင်္ခါရသမထေဆိုတဲ့အတိုင်းအလုံးစုံသင်္ခါရတရားချုပ်တာဥရိသင်္ကေဆိုတဲ့အတိုင်းခန္ဓာ၅ပါးချုပ်သွားတဲ့နိဗ္ဗာန်တဏှာချုပ်တဲ့နိဗ္ဗာန်တဏှာသိမ်းတဲ့နိဗ္ဗာန်မြင်မှုမမြင်ဘူးတဲ့လောက်နေတယ်ကြာရပြီ။ရင်းမိလောက်တော့သူမလောက်ဘူးလားလို့ဒါဖြင့်ဒီနိစ္စဒုက္ခအနတ္တလုတ်တယ်ဒကာဓမ္မနိဗ္ဗာန်ရောက်ကြလားအဲမရောက်တော့ကြောင်းတဲ့သူဒီကားလို့ဆိုလို့ချင်းဖြင့်တရားတောင်းပြီးဒီကားလားပေးတဲ့ပုဂ္ဂိုလ်နဲ့ယံဖြစ်တယ်ပေးတဲ့ပုဂ္ဂိုလ်နဲ့ယံဖြစ်ပါဘာလို့ယံဖြစ်တာလဲနိဗ္ဗာန်မမြင်တာနဲ့သဘောပါကြသူလုတ်တယ်တဲ့ဒီကိုယ်တော်တွေဟောတဲ့တိုင်ယုံနေစနာနေစဝေဒနာနေစတွေအကုန်လုတ်ပါတယ်တဲ့သဗ္ဗေသင်္ခါရအနိစ္စလုံးပါလေ။သဗ္ဗေဓမ္မအတ္တတွေလည်းလုံးပါလေ။လုံးပါလုံးညာတော့လေတဲ့။သင်္ခါရတရားတွေချုပ်ရ။ဥပရိတရားဆိုတဲ့ခန္ဓာ၅ပါးတွေချုပ်ရ။တဏှာကြီးချုပ်ရ။နိဗ္ဗာန်မြင်ကိုမမြင်ဘူး။သဘောကျ။အဲ့တော့ဒီတရားမျိုးနဲ့တော့ပြန်သူနိဗ္ဗာန်မမြင်တဲ့အတွက်ဒီကိုယ်တော်တွေဟောတာဆိုတော့သူကျေတတ်ကြလား။ဘာဖြစ်လို့မကျေနပ်တယ်ဆိုတာခင်ဗျားတွေရိပ်မိကြလားဘာဖြစ်လို့မကျေနပ်ပါလဲရှင်ရဟုတ်ကိုယ်တော်ဟောတာကလွဲသလားတဲ့သူပဲနေရာမကြတာလားဆိုတော့လည်းပြန်ခဲ့ခတ်ပါဦးသူကခေါင်းနဲ့ကပြောခဲ့တယ်ဒကာဓမ္မကသစ္စာဒိဋ္ဌိနဲ့ဥစ္စေဒိဋ္ဌိခွာမှောက်မခွာဘဲနဲ့ရှိနေလို့မမြင်လားရှင်မလားတကူတူရလာကံတော့ဘယ်လိုကြောင့်ဒီနိဗ္ဗာန်မရပါလိမ့်မလို့တရားတော်မှာသစ္စာပိရိနဲ့ဥစေတာဒိဋ္ဌိကဥက္ကမမကွာဘဲနဲ့ရှုဒါဖြင့်အကြောင်းပြလို့အကျိုးပြတာလည်းသူမသိဖြစ်ပြလောက်ဖွင့်မြင်နေတာပဲအကြောင်းရှုလို့အကျိုးရှုတာရောမသိတော့ဘယ်နဲ့ကြောင့်ဖြစ်ပါလိမ့်ဘယ်နဲ့ကြောင့်ရှုပါလိမ့်မလို့ဆိုတဲ့သစ္စာဥစေတာတွေကတော့မလာဘူးအဲသစ္စာဥစေတာမကွာဘဲနဲ့ဖြစ်ပြတည်ရှုနေလို့သူဟာတဲ့ဒကာဓမ္မတို့တစ်ချက်ချတာမပါတော့ခန္ဓာစသည်ငြိမ်းရခဲ့တဲ့နိဗ္ဗာန်မမြင်ဘူးဘုရုခားနေတယ်ဆိုတာမပေါ်သေးဘူးလားဘုရုခားနေပါလေသက္ကရာဒိဋ္ဌိနာဥစေရာဒိဋ္ဌိခားနေတယ်သူကမောင်ကဲအလုံးလွဲပြီဆိုတော့ဘလောင်များကြောက်เสียကောင်းဘူးရှိတယ်သူဘုရားတော်ပရိနိဗ္ဗာန်စံပြီဗျဘုရားကွာပြင်ရင်သူရန်လောက်တာဟုတ်လားအဲ့ဒါကကို55နဲ့55နဲ့ရောရောပဲထားလိုက်ပါအောင်တော့နဲတဲ့လုံခွင်လားလို့ဒကာဓမ္မတွေမေးရင်နဲတဲ့လုံရဲ့လားနဲတဲ့လုံနဲ့လားလို့မေးရင်မင်းပြောကြဘယ်နဲ့အကြောင်းသူကိုယ်တိုင်မကူဖွင့်ပြောပါလေဒီကိုယ်တော်ဟောတဲ့အနိစ္စတွေအနတ္တတွေတော့သူဝန်းနေမှာတည့်နေပါလေနိဗ္ဗာန်မှာမရတဲ့တရားဘယ်ကောင်မှသူရှုကြည့်နိဗ္ဗာန်ကိုမတွေ့ဘူးတဲ့မတွေ့တဲ့အတွက်ဒီတရားနဲ့တော့သူနဲ့ဘယ်လိုဟောဟောကျူးပေးမှာမဟုတ်ဘူးဒီလိုကိုယဉ်ကျေးလဲရင်းနေပြလားအဘိဓမ္မာဟောတဲ့ပုဂ္ဂိုလ်ညံလာသူကလုံးစင်ရှင်းတော့လွဲနေတာလားဘယ်လိုလဲရှင်းတော့လွဲနေပါလိမ့်ဓမ္မတို့ကဲခိုက်တာဒိဋ္ဌိအရာမခွာဘဲနဲ့ဝိပဿနာရှုနေလို့
ရင်းမိလားမဲ့လို့ပါလေရင်းမိပါဘူးဒိဋ္ဌိမှာကဥပဒနာရှုနေတော့ဟောတဲ့ပုဂ္ဂိုလ်နေရန်ဖြစ်တယ်ရှင်းမလားအဲ့ဒါတရားဓမ္မတွေလည်းတက်တူလေရှုနေတာကြာပြီနိဗ္ဗာန်လည်းတခါမှမြည်သူဟောတဲ့ပုဂ္ဂိုလ်ညံ့ပြီဒီလိုတော့မလုပ်ကြနဲ့နော်အလုတ်ရှင်ကမတည့်လို့ရှိရင်ဘယ်နည်းနဲ့မှမဖြစ်ဘူးသဘောပါကြဒါရင်ဘယ်နဲ့လုပ်ကြအောင်လုတ်ရှင်တည့်အောင်ဘယ်လိုလုပ်မလဲဒိဋ္ဌိရင်ခွာရင်တော့ခန္ဓာပရိစ္ဆေသမုပ္ပါကိုသိအောင်လုပ်အောင်မယ်ခန္ဓာပရိစ္ဆေသမုပ္ပါသိတော့မှအကြောင်းဖြစ်လို့အကြောင်းချုပ်လို့အဲ့ဒီလိုသိပြီးဒီကာလမှာဩဖြစ်တယ်ပြက်တယ်ဆိုတာဩအကြောင်းဖြစ်တယ်လို့သူဖြစ်ပိုင်မှာပဲအကြောင်းချုပ်သွားတယ်အဲ့တော့ဖြစ်ပြပဲရှိတယ်ဆိုတော့မှန်ရဲ့ဒီအကြောင်းကြီးမသိသေးဘူးရှင်းကြပါလားမသိသေးတော့ဘူးရှင်းသနာဘယ်နဲ့ဖြစ်နေတော့မရပဲပြန်ဟိုကိုယ်တော်ကြီးနဲ့ဘာဖြစ်ရန်တော်ပြေးလိုက်ပြီရိမ့်ပြီကလားခင်ဗျားတွေကကမ္ဘာပေးတဲ့ဆရာတွေနဲ့ကမ္ဘာပေးတဲ့ဘုန်းကြီးတွေနဲ့ရန်တော်မဖြစ်ပါနဲ့သဘောကျလားအပေးညာလို့ပဲမဖြစ်သလားကိုပြင်းလို့မဖြစ်တာလားဆိုတော့လေကဲခတ်ပါဦးဆရာကပြန်လို့ဒီအကြောင်းကျိုးတင့်နဲ့လွဲနေရင်လည်းမရနိုင်ကိုကိုယ်တိုင်ကဒကာဓမ္မကြီးကကိုယ်ခန္ဓာအကြောင်းကိုမသိလို့ဘောမရနိုင်ဘူးဆိုတာသဘောကျအဲ့ဒါကြောင့်ဒကာဓမ္မတို့ဝိပဿနာမရှိဘူးဘာလို့ ਆ မှာလဲပေရိသိကွာမှာပါလေသတ္တရာရိရှင်နဲ့အဥ္ဇေရာရိကွာမှာဆိုတာသဘောကျမကွာဘဲနဲ့ရှိရင်အားနေတဲ့ဝိပဿနာပါပြီးမှရှိရင်အာကြီးတဲ့ဥပဒနာဆိုတော့အာကြီးတဲ့ဥပဒနာမှာအမဉဏ်ရမယ်။အာနေတဲ့ဥပဒနာဒီကုသိုလ်တွေရမယ်ဆိုမှတ်ပါ။တရားတော်မဆုံးဘူးတရားဓမ္မဆိုနိုင်ရရှိသွားပြီတော်ကြောင်းလို့